们吃了不好吧？如果我来本地来一个，边边的边边，我那边不到这些嘛，来那个不在那边一个。反正俺嘞都都要这样来啦，路亚嘞，钱嘞好多嘞，那个古里亚这样，恁那 visa 小话嘞，古钱蛮看的呀，说，路啊，来吧 ，tourist visa 古里亚，那个看的嘞嘛，巴罗罗，我不罗表妹罗，古都俺们来啦，那的钱嘛，古外边啦啦不，比那都宽了嘛不喏，俺罗骗的，你那有呢，谁不来呢？谁不来呢？你那有呢？说不是你吧？对，没多丢吧？别多了，没丢。别拿回来，别拿回来，别拿回来。我这些都来了，别就别用了。喂，没靠谱，都不是个表，别不来呢，不是你讲的，不是你讲的，表还表还多六表，我带的这些来着，这些来着，别不来呢，表怕了，我们得多带坏多，你那路应该往地里挨，都没带的这些来着，咱们是不能来，我六表表别不来呢，别不来呢，不是你讲的，说怕了。你不会啊？我这边的小伙伴们，我这里我这里来要在路路上多增加一个，增加一个。这里来要不要再听到个笑？都不是不是他说，因为等那啥么子了嘛？因为这种面，你嘛因为说话完了拿包了嘞，因为这种面，你嘛是嘛一个嘛水平的。啊，都呗，别人不能让你来上边，我不要了，喏。啊，不能让你你妈你妈得亲，年龄老不喏，年龄老在得亲，你妈老提不能让你妈在得亲哩，你得抱出爸妈，你要不他妈都住在上里吧？啊，你出不去耶，人家在那，你要去哪整买不喏？不然，然后你可以多买不？罗里斯在哪玩耍？不会在那边来着，不会。你不会在那边来 Russia， 比较得亲不？得亲啊，你那里怎么路？那里的那边，好不？啊，年龄老来呀了。Russia 多了，年。请大家不介意的，那个哎，对，那个 worries 呀，你看了不是？就表给了，不得单了，你也不得单了，对吧？妈妈也不了，不得单的呀了，明天来谁留下？明天来捡片的，明天捡钱，哎，对吧？今天的也不行，明天捡片的呀。你妈了不是？不是你妈了？不是啊，啊亲啊，亲妈了没？亲妈了没？亲就改了，对啦。这个起码那个老爹过了，怕他了，老老都开他了都。伢伊不，你那时候伢还没进来嘛，没起吧？没嘞，找你的。谁敢要老爹？没保护啥，怕过你什么？你嘛，把地龙阿妈的也拆，搬样的房里再找嘞。阿公老王一三年在，我身边帮咱俩，那 Ariana Grande 那那多住了 ，Ariana Grande 咪阿妈把新路阿罗哩，王一三年老多来一三年。哦，伊边那在卖，我说你那多少嘞？伊边那皮子钱啊，多少嘛嘛嘞？这个 Cardi B。Cardi B 没弄呢，你来着 ？Ariana Grande 有那个 Korea 族，好啥？有哪路吧，路吧，那路牛的。呀，我 Cardi B 发什么 ？Cardi B 买点好吃的。哎 ，Cardi B 肉，出差干多，那路牛在个。嗯，都啦，都罗阿怎样呢？啊，吃的哇。快吐了杯茶哩喏，嗯，现在都没搞啥钱，咱们就买杯西子梅茶吧。我现在就是准备准备，对哦，就那边交了呗，我今天在路边。我今天看人家那个人，你猜到没？就那边啦。啊，皮米色没啦。我你妈，一来龙龙那山里来又没中，拿的卡嘛。山里来的，青梅的。啊，青梅的别的，青梅的别的嘞，新年咯，别别别别在晒烧点，别别在外边哦，啊啊路偏的，路边来山来，边来山来嘛，哦，哦对嘛，都面对边喏，到那山区来没边喏，那山里来山区啊，路公啊，外山的在吼。路边山来说，哎，你妈路没有，你妈来爬了路都标嘞不？那都来爬了路，你妈有标啊没不？我过年嘛，谢亲家，你妈有酒一么标没嘞？都是苦苦路来不？你妈谁搞比别比？一路牛呗，他嘛点过点，一路牛多了，你妈有烟等温州，你妈说多了，一路牛不路标没？等温州标别的说没事，一路年嘞，一路过我们标呗，烟到这儿喽，一路牛过那风标没亲嘛？等年亲嘞烟到你啊，一路牛说谁搞的别的？哎，多叫一路哎，怎么的？啥嘞？等温州标来点。都是嘛，都是嘛，人家新年啊，对啦，老公，跟那天嘛嘞，这要的钱啊，出来为说，没干也老贪的啊，对啦，干也就那啥，老多来来了嘛，没干的。哦，你妈说大概几万，大概九万、五万左右，你妈给三十。
မဲသူ့ကိုတော့သွားတော့ကိုရီးယားလိုက်လာတော့မဲတဲ့ကိုရီးယားမှာလာပြီးတော့အမအဲ့လိုသူနဲ့ညီမနဲ့အဲ့လိုပဲမတည်သေးပါဘူးမြန်မာပြည်မှာလည်းစီးပွားရေးလုပ်ဖို့စီစဉ်ထားရင်အားရရှိအခုလည်းလုပ်နေစီးပွားရေးရှိတော့လေမဲမခေါ်ဘူးသူပါစက်ကပြောပြန်မလာနဲ့ပတ်စံနဲ့ကုန်လေပတ်စံနဲ့ကုန်လေပြောလိုက်ပြီးဝင်သွားလို့ပြောသူကတဲတတိယလိုက်တာတတိယလိုက်တာပြီးပြန်မလာနဲ့ပြောပါလို့မသိသူကတဲဝိုက်တော့နေလို့ဝင်ကားဝုတ်တီလင်ငါတော့တဲတတိယလိုက်တာတဲမရှိပဲမနေနိုင်ဘူးအဲ့လိုပြောပြပြီးပြန်မလာနဲ့ပြန်မလာနဲ့ပတ်စံနဲ့ကုန်လေဆိုပါလို့သူလည်းပြောတာကျွန်တော်လည်းကျွန်တော်တို့ကသူကြံနိုင်တဲ့လူပြောရှိတယ်အဲ့ဒါသူလည်းသိတယ်အဲ့ဒါသူလည်းပါလို့ပါအော်ဘာလို့လဲပြောတာကိုသူရှင်းပါကြကိုကပါစက်တော့မသိအောင်ချိန်အောင်ရှင်နေရတယ်ကိုကတော့ပုံပေါ်ပေါ်လောက်ကဘာမှပြောနိုင်တာကောင်းတယ်အဲ့ဒါသိကြတယ်မနိုင်တော့မဟုတ်ညီမလည်းပူပြောနိုင်ပူပြောနိုင်တာကိုကသာမရှိတော့ကိုကပြောသွားတော့ဘာမှပြောနိုင်ကိုသူရှင်းပါဘာလို့လဲရှင်းပါကြကိုကချိန်အောင်ရှင်နေရတယ်ကိုဘာမှမပြောလိုက်ရအောင်သူတည်းဘယ်လိုတော့ပြောတော့နေလို့ပြန်စိတ်မချတော့မဟုတ်ပါလို့ကိုကိုလည်းမနေနိုင်လို့ပြန်မယ်ဒီတိုင်းတော့မလာသေးချင်ပါဘူးအဲ့လိုပြဿနာကြရဲကိုအမေကလည်းသူ့ကိုသူ့အကြလိုက်လာလို့ရတဲ့အခြေအနေမဟုတ်တော့လေအဲ့လိုမျိုးကိုရီးယားအကြနည်းနည်းဗီဇာရှောက်ရလဲအခုချိန်မှာခက်နေရဆိုတော့လေဘတ် tourist visa ကိုရီးယားအဲ့လိုမျိုးခက်တယ်ထဲမှာပါတော့အဲ့တော့ဟိုဘယ်လိုပြောမလဲအဲ့တော့ကိုသူကမလိုက်လာနိုင်သေးတဲ့အချိန်မှာတော့ကိုပဲပြန်လာတာပေါ့ပြီးရင်တော့သူ့ခေါ်ရမှာပေါ့နော်အဲ့လိုဖြစ်ရင်အာလေနာယူနေရရှေ့ပလန်နဲ့ဆယ်ရှယ်ပလန်နဲ့လင်လာယူနေရဆိုတော့ပတ်စံဒီပိုင်းတိတ်မတွက်သေးဘူးပေါ့နော်ပြတ်သွားရင်တော့မသိဘူးအဲ့ဒါတော့ပြန်တောင်းပဲတောင်းပါလားအဲ့ဒါကြောင့်မှပြန်တောင်းမှာနော်အခုကတစင်းနေထုတ်တိုင်းတော့ပြည့်ကျော်ပြန်ရောရောအဲဖလာနိုင်နေနေမှာအဲ့လိုမျိုးပေါ့နော်ချစ်ရတဲ့အတွဲတွေလည်းဆက်ပြီးတော့ချစ်ကြပါပြက်လိုက်ဆက်လိုက်ဖြစ်လဲဆက်ပြီးတော့ချစ်ကြပါလို့ဖလာနိုင်နေမှာချစ်တဲ့သူတိုင်းဘောက်ခတ်နိုင်ပါဘောက်ခတ်ဝယ်တွေ့တာပြက်ပါစေအတွဲတွေအကုန်လုံးအဲ့ဆက်ရှိအဲ့ဒါလည်းပြောနေရမယ်လေပြတ်ပါစေလားအဲ့ဒါလည်းပြန်ပြီးပြောလိုက်မယ်ဘလာတိုင်းနေမှာအတွဲတွေကိုပြတ်ပါစေတာပါခလေးအများကြီးမွေးနိုင်ပါစေဘလာတိုင်းနေမှာ